အဲ့တော့ implant တွေပါတယ်အားလုံး busy ဆိုရင်3000နဲ့500 4000ကျားမှာပြီးပြီတော့ဒီမှာပြန်ဆောက်ဖို့ဟုတ်ကျွန်တော်နေတဲ့မှတ်တိုင်နဲ့ဒီကျော်ဒီစေခံပြမယ်နေရာလေးငါမှတ်တိုင်တော့ပဲစေရတယ်နီးရောဝယ်တာအိုက်တိုင်းပဲဗျစိန်လုံးမိုးရွာဆက်ဆောင်ဆရာဝန် dentist ရရှိဆောင်တယ်။ဒါကြောင့်ဒီမှာဆရာဝန်ကပြီးစီပေးပါ။ဒါကိမဆွဲ။ဒီကြောင့်ပြပြနေပါတယ်။ဟုတ်။ငင်လာပါ။ငင်လာပါ။ဘာမှမရှိလား။ရှိတယ်ပါ။ဝန်တဒီနဲ့ချောတူထွန်း။ Okay ပါ။ Thank you. ကြောက်အောင်ရှေ့မှာလူတယောက်နဲ့အောင်ဆောင်ပြီးကိုချိန်ရတုံနေဦးလားဆိုတော့အဆင်ပြေအဲဒေါက်တာကတော့ပုံမှန်မယ်လို့ပြောရဲဘာမှထွေသူတော့မဖြစ်ဘူးဒါ general just check up ပဲဟိုကျော်ရက်ရှိရှိလို့လားဗျာလောစေတော့ဘာမှမဖြစ်ဘူးဆိုတော့စိတ်အေးရပါဗျာသူတည်းတည်းဆိုတော့ဒီရောက်လာတော့ဟဲ့ကူနာလစ်ထဲရောက်လာတော့ပြတ်သွားတော့ဆိုဒီအမေရိကန်မှာအရင်မှတည်းအရေးကြီးဆုံးကဒီကျန်းမာရေး health insurance ပဲဗျအဲ့ insurance cover မဖြစ်ဘူးဆိုတော့တော့ပတ်စံသားများများရှာထားပြီးတော့ဘုဖြစ်တာနဲ့ဒီဆေးရုံဆေးခံ implant ဆေးကြီးရတာဒီမှာအထူးသဖြင့်ဒီသွားစေကံလို့ဒီပေါင်းနဲ့မျက်လုံးနဲ့ပတ်သက်ရင်တော့ဟို super expensive ပဲဖြစ်တယ်။ဆိုတော့ဒီ basic ကြောင့်ဒီပုံမှန် general ဖြစ်တဲ့ဒီအာဟိုလောက်ကပြဿနာမရှိဘူးဗျာ။ဟိုကိုမှဒီ insurance နဲ့ insurance cover ဖြစ်တဲ့ RC ရှောင်းဆိုပါငါသူတို့ dosing ကျော်လောက်က okay ။ဟုတ်ကဲ့။အဲ့တော့ဒီအထူးသဖြင့်သွားပေါ့။ဘာပြဿနာရှိရင်တော့အဲကောင်ကတော်တော်လေးတော့ခေါင်းဆားရမယ်ဗျဒီအမေရိကန်အဲတော့ကျွန်တော်ဟိုဒီအခုမှသတိရတစ်ချက်ပြောချင်တာဒီလိုလာမဲ့သူတွေဗီဇာရထားပြီးရဲ့သူတွေရောရဖို့ရဖိုင်းနေတဲ့သူတွေရောအဲဒီရောက်လာဖို့စီစဉ်ရှိမလာခင်ကကိုယ့်ရဲ့ဒီကွာရောမျက်နှာလုံးရောဗီဇာလေးပြောပါပြီးမှာလေ
ဆရာဝင်နဲ့ပြပြီးလှုပ်ရှားရှိရတယ်တခါလေးလှုပ်ခဲ့ပါလို့ကျွန်တော်ကရတယ်ချက်ပြေးကြပါတယ်မဟုတ်ရင်တော့မလွယ်ဘူးရကျွန်တော်တနေ့ကသွားစီကန်းဟိုဒီသွားနောက်ကအန်ရှေ့ကသုံးယောက်မြောက်ကသွားတခြားအောင်ကျွန်တော်သွားပြီးတော့ဟိုအဲ့ဒီနာလာလို့ရလှုပ်နေလို့သွားပြရတာအာဆရာဝင်ကနှုတ်ရမယ်တဲ့ okay နှုတ်ရမယ်ဆိုတော့နှုတ်ပြီးရင်လည်းမပြီးဘူးလေအဲ့ဒါပြန်ဆိုက်ရမှာတွေပါလေရှေ့အားလုံးဘလောက်လောက် cost ဘလောက်လောက်ကြာမလဲလို့ကျွန်တော်တွေ့ကြည့်တယ်သွားနှုတ်ခါတွေဟိုသူကမရှိဘူးဆိုရင်300အနည်းဆုံး300လောက်ယူမယ်ဒေါ်လာ300လောက်ယူမယ်သွားတစ်ချောင်းနှုတ်ရင်ပြီးရင်ပြန်ဆိုက်ဖို့အတွက်က3000လောက်ကုန်မယ်လေအဲ့တော့စဉ်းစားတာကြည့်ဗျာ3500နဲ့ပဲတွက်ကြည့်ရောပမာဝင်လဲဆိုဘလောက်ဖြစ်နေလဲเนาะသွားတစ်ချောင်းဆိုက်ဖို့တော်တော်လေးကိုဈေးကြီးရယ်အာသူကြီးဆိုက်ဖို့လိုပါတယ်โอเคအဲခုစိတ်ကန်ပြီးပြီဆိုတော့ lunch time နဲ့ညီလေးတော့ခင်းစားပါဗျာခင်းသွားစားမယ်ဒီနောက်မှာအာကျော်စားနေကြဒီအိုင်ဝမ်တရုတ်ဆိုင်တရုတ်ဆိုင်ကောင်းတာလေးရှိတယ်ဆက်သွားကြည့်ကြမယ်เนาะဟိုပါဟိုကျော်လိုက်ပြပါဦးပါစားလို့ရတယ်ဟဲ့我是马明，你看那个是超市的生意，对吧？哎，啊，是吧？啊，啥的就不要讲那啥了，是吧？是。呀啦呀啦，手机啊。Only one。前世有仇，我他们记着。感谢你。是不方便。对吧？我上来这几枚，他妈天天就写两块，说明人家的啥吧。啊，那要 override 说，那他们那很专业的写。အဲ့ဒါကိုသူရဲ့ဒီမှာ menu လေးရှိရတာ original ဟောတာဒီမှာ trick လေးတစ်ခုကိုကြော်ပြပြမယ်ဒီ sign trick ကျွန်တော်ကစားနေတာတော့သိတယ်ဒီမှာကြော်ဟင်းပွေးတပွေးချင်းစီမှာလုပ်လဲရတယ်ဗျဟဲ့လားဒီမှာတပွေးချင်းစီမှာလုပ်ရတယ်အဲ့ဒါလားဒီဈေးတွေပေါ့နော်ဒီမှာတပွဲကိုဒီမှာ14ချက်15ချက်16ချက်အဲ့ဖက်လေအဲ့တော့ငယ်လေးတကယ်ချင်းဒီ queens ဒီ m map ဖက်လေမှာနေရဆိုရင်ဒီမှာကြီးတို့တော့မှာpromotion the over rice lunch time no you know lunch time only ဘာကတော့တနေ့ကုန်စားလို့ရတယ်ပေါ့နော်တယောက်သေးသမားဆိုရင်တော့ထမင်းနဲ့ဟင်းနဲ့တွဲမှာပိုပြီးကြိုက်တယ်ဗျာသိလားဘာဖြစ်လဲထမင်းနဲ့ဟင်းတွဲမှာမဘလောက်မှမရှိဘူးအားမျိုးနော်အဲ့တော့လူများရင်တော့ဒီလိုမိုးပွဲကြီးမှာပဲစားပေါ့ဗျာ I'm still thinking လူတွေရင်တော့လူတွေရင်တော့ကျွန်တော်တို့ဒီဒီလို override စီစားတာပေါ့ကောင်းလဲဟမ်အေးကျွန်တော်ဗာမာလိုက်လဲဆိုတော့ကုန်းပေါင် string override ဆိုတော့ကြာကုန်းပေါင်တော့မဟုတ်ဘူးပဇွန်ကုန်းပေါင်ပြည်ဒီမှာဆိုရင်ရေနွေးရေနွေး free dive ပဲဒါဒီလူအေးတော့တော့ပဲရေနွေးလေးတော့အဲကောင်ကဘယ်လောက်ပဲကြာလဲဆိုတော့ဒီကချစ်ချက်ခွဲပဲကြာတယ်ဗျ830 something so အဲ့ဒါပြောရရင်တော့အပြင်မှာဒီ market အပြင်ပေါက်သေးနေဆိုရင် very cheap ပြီးရင်ဆိုင်ရလဲဗျာဟိုဆိုင်နဲ့ကနာနဲ့လူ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 စားရတယ်အေးရမှာလူလူလူဆိုတော့မှအပြင်ဒီ food truck တွေတို့ဒီအပြင်တိတ်ကောက်ဆိုင်တွေမှာတော့မှကောင်းကောင်းဒီဈေးနဲ့စားလို့မရဘူးညာဒီမှာသူ quality food တစ်ခုရှိပြီးတော့ဒီလိုမျိုးထိုင် dining လုပ်လို့ရတာရဟန်းတန်တယ်အဲကြောင့်တကယ်ချင်းနေဒီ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 ပတ်ပတ်လည်းမှာနေတဲ့သူတွေအဲဒီဘက်ရောက်တဲ့သူတွေဆိုရင်ဒီဒီ MM ဒီ station နဲ့လည်းမြည်ရဗျာ subway station တက်တက်ချင်းမှာ chu down ဆိုတာရှိတယ်ဆက်လာပြီး try နေတယ်ပါတော့နော်ရဟန်းတန်တယ်ဗျာကျွန်တော်ပြောတာပေါ့ကျွန်တော်ကွာပြောတာမဟုတ်ဒီမှာကြည့်ပစုံကုန်းအောင်မလိုက်တယ်ဒီပစုံလေးဆိုတော့နေတာမဟုတ်ဘူးဘွေးတဝဲတာမရှိသေးဘူးအင်တမေးနဲ့သိလားအော်မချစ်ချက်ဝဲပဲရှိတယ်ဗျာကဲကျွန်တော်ကြွားပြောတာမဟုတ်တကယ်တမ်းလားဖိုင်းကြည့်ပါဒီဘက်ရောက်ဝဲရတော့
ော့ heavy ပွဲဗျာတန်တယ်အဲ့တော့ pace ကိုကျွန်တော်ကြီးကြည့်တာတော့ဘယ်လိုရတာဖြစ် pace ကကျွန်တော်မနေ့ကောင်စားရမယ်ဒီဘွယ်နေတာမို့ပို့ရှင်အင်းဆိုင်ရရတာဗျာတကယ်ကျွန်တော်မြန်မာပြည်ကဖြည့်စင်တိတ်ပြီးတော့ဟိုပါပေါ့ဖြည့်နေဗျာတိတ်ရတယ်ကတကယ်တရုတ်ရွှတ်ပြီလေဗမာပြည်တရုတ်ဆိုင်တိတ်ပြီးတော့မကွာကျွန်တော်တို့အဆင်ပြေနေရောမှာတရုတ်စာကောင်းကောင်းဆိုင်ကျွန်တော်တို့ဥရိရှာမတွေ့သေးဘူးဘူးပဇက်နဲ့မတွေ့ရဘူးနောက်ကကိစ္စမှာလောက်တော့ပိုဆိုးရတောင်းတာပူဆိုင်နေရစားစားရမတိုးတော့ပြရကတကယ် quality ကောင်းမှပါပြတော့အဲ့ကူတော့ပြည့်ရမိပါ sorry တကယ်ချင်းနေစားပါဦးအွန်လိုင်းကျူရယ်နော်ဆိုင်လေးရီဂလိုရိုက်မယ်ရိုက်မယ်မရခဲ့ဒီနေ့ကမခင်မတော့နဲ့ရောက်လာတော့ဂျာကျက်ဝါမနော်ဒီစားဒီစားမှာကောင်းနေတာလည်းများကြည့်ရဒီလူရမှာကိုတရောက်လဲဆိုမစားနိုင်ဘူးကြက်။ဘုမာနိုင်ဘူး။အများလဲဆိုတော့အများကြီးမှကြားလို့ရ။ညောက်မှဒီရင်ပေါက်ပြန်လာ။ဟောနောက်တစ်ခုကဒီမှာဘီယာရ။ဘီယာကြရတဲ့နေ့ဒီလိုဒီမှာဟန်ကောက်လုပ်လို့ရ။ဒီရောတောက်တော့။အော်ဝင်မှပြီးပါ။ဒီတူရတာစားကောင်းလေးစားပြီးတော့ပြည်စုံပါရောပြောရမယ်โอเคအော်ကျွန်တော်စက်ပြီးစားအောင်ပါညဟမ်တော့ကမာရီမှာစားအချက်ပဲကျွန်တော်ညစားလာမှာမပြန်တွေ့ကျေပေးရောက်လာပြီဟောပါလဲကြည့်ရsee the original brake 825 ပဲရှိရဲ့ test ပါပြီးတော့မှ898ဆိုတော့ဥမာ6ချက်ကောင်မကြောက်ဘူးဗျာဒီမှာ tip သေးသေးရောက် tip ပါပါဆိုရင်တစ်စိမ့်ကျော်ကျော်လောက်ဆိုရင်ဒီရန်တက်တာရယ်ဆိုတော့ကနေကို10ဘူးနဲ့နေရောက်မစားဘူးအင်္ဂလန်ခတ်ခဲ့တယ်ရတော့ရမယ်ဗျာတကယ် quality ဖို့မရအောင်ဒီလားအပြင်မှာအဲ့လိုပြီးပြီးတော့ဖို့ရအောင်ဟိုဒီဆိုင်အားသာချက်ကအဲ့ဒါရှိတယ်ပြီးရင် the reasonable price ဖြစ်တယ်ပြီးရင် food quality က taste ဖြစ်တယ်ဟိုကဲတကယ်ချင်းတွေဒီဘက်ရောက်ပြီးဒါ try ချင်းနဲ့ဒါ try တဲ့နဲ့ဆိုင်ကြီးဆိုင်ဖြစ်တယ် chew down လို့ခေါ်တဲ့နာမည်ကနော်โอเคเดี๋ยวออกมาแล้วเล่นนี่ชื่อยืมให้ตัว address ไปประมาณชื่อแล้วครับอันนี้ไทม์มาเจอใจชอบไปเจอดีสตรีมบีนนี่กับชิคเก้นดีมาบีฟเนี่ยเลยอ่ะดีเปซี่ไส้จ่อเปซี่ก๊อกพี่ดีเจ็ดจ่อว่าเช็คกินคงงานไหนก็แล้วโอเคจะซื้อต่อไปโอเคစာကောင်တစ်နှစ်ချက်ထည့်ပေးတယ်ဘယ်လောက်မှမရှိဒါ 15% ထိတော့ကျော်ပို့ပေးဆက်ဆက်တော့ပြန်ထွက်ကြမှာနော်ဟုတ်
蓝色桥架。我变身了，长得也浪里邋遢，是浪，啊，小文明了，我们。Hey Ray, how are you doing? I saw your sister. Yeah. One day he came here. Yeah. Yeah. He told me that's your sister. Yeah, right? Yeah, yeah. Oh, I didn't know that. Yeah, we live together. Yeah. Okay, now. How are you today? Good. You pick up? Yeah. Yeah, that's right. Okay, I'll give you. Restaurant. Who first say that paid more, but not yeah, say not good, right? No. You winning time no money. Yeah. Only delivery time have money like that. Oh. So sometimes you have nothing else. Yeah, yeah, yeah. You need you off night. Oh. All time. Means okay. I need to call time for okay. you. Okay. All right. See you. Have a good one. Bye. Okay. So lonely at heart. We have money. I'm not going to say it. I'm not going to say it. I'm not going to say it.啊，做么呢？PV 所以呢，都话哎 ，PV 所以就做风干设备表，以前只是拉不起来路呀。哎，么呢？说你跟别人地方嘛不也说，你哪也说，两种哪呢？我们不给到来。咱们个是这样，哎你妈，走路哎哪呢？这土坡，哎你妈，我什么什么事有呀？阿里不好，就用阿边嘛就摆表。应该路路嘛，是只啊，变好嘛，所以呢，嘛没少呀。起码一路浪路嘛，地浪路嘛地是，哎嘛，哎啥地嘛，就路哪一地是多阿比少啊，我地少啦，咩，特别那不，东北那边嘞，阿少啊嘞，新北啊嘞，古色比亚的话有啊不，那么，哎，你阿路慢慢嘛路是的。伊啊，四十年代古片那个，路人啊，第四十年代我那个，我话我倒是不加了。我们说路，搞生意没压了。然后就阿米阿伊嘞，没需要，路得要啥子哦？所以话，哎，那边那边，东北啥老苏皮话哎，啥嘛多阿来的，放心的，生意好嘞。都搞拢小皮的，皮烤的，你就别给打到。啊，要罗巴的苦工来说，做十边下的木鱼，那下的爸妈为啥没留呀？都罗十边呢，都罗的下的搞小皮的烤皮的，生意个生意不？生意那哪有皮下的？为的下小，那哪一样都哪一样好吃？为的罗，你哪你哪的了？哦，哎，生意对，都罗不上皮皮了，条件来的哦，好吧呗 ，OK， 上不了了。今天的老奶奶进来了，说老爷老伯哪一点嘛说，身体比较特别要锻炼了，加油加油 ，OK， 不如说不好吃吃别的，等下也没睡着了，现在在家嘛在玩子，开开不到我们家里嘞，面上跟微微，妈咪面上跟人打电话的了，知道没吧？谢，拜拜，还有耐心。